ရာသီဥတုကစမတန်ပူပြင်ရေကလည်းမလာတာကြောင့်မော်လမြိုင်ဒေသခံတွေအကတွေ့နေမွန်ပြည်နယ်မော်လမြိုင်မြို့မှာရာသီဥတုပူချိန်ဟာရင်ကထက်အစမတန်မြင့်တက်လာတာနဲ့အညီမြို့ပေါ်ရက်ွက်တချို့မှာလည်းရေပြက်လက်မှုတွေရှိနေတယ်လို့ဒေသခံတွေစီကကြားသိရပါတယ်။နေပဲအပူချိန်ဟာယခုဧပြီလအတွင်းမှာအနီညိုဖြစ်စဉ်ကြောင့်၄၀ဒီဂရီဆဲဆီယက်နေပါမြင့်တက်နေတာကြောင့်မြို့ပေါ်ကဝယ်စီတွင်ရေတချို့ခန့်လျှောက်ကုန်လို့အစိုးရဖြန့်ဝေပေးတဲ့ရေကလည်းရက်ွက်တချို့မှာမလာတာလက်နဲ့ရှိကြာမြင့်နေပြီလို့သိရပါတယ်။အိနာကဝီစီတွင်ရေဆိုရေမထွက်တော့ဘူးထွက်တဲ့နေရာကနေဝဲတုံးနေရတယ်ရေကပြတ်မှဆိုးလို့မကုန်ခင်ကျိုးဝဲထည့်ထားရတယ်အရင်ကဆိုအစိုးရရေကအချိန်နဲ့လာတယ်ကိုကမလာတာလနဲ့ရှိကြနေပြီ30စီပါတဲ့ရေကားတစ်စီးကို9000ပေးဝဲတုံးရတယ်လို့မော်လမြိုင်မြို့ခံတယောက်ကပြောပြပါတယ်ဒါပြင်မော်လမြိုင်မှာမီးလဲမမှန်တဲ့အတွက်အခုလိုရာသီဥတုအရှင်နေမျိုးနဲ့ဆိုရင်တတိရွယ်ဦးရရဲ့ကျမ်းမာရေးအတွက်နေ့စဉ်နဲ့အမျှစိုးရိမ်နေရတယ်လို့သိရပါတယ်။မီးဆိုတရက်ကို2နာရီဝဲရတယ်။တချို့ရက်တွေဆိုလာလိုက်ပြက်လိုက်နဲ့သမင်းအိုးတောင်တင်မရဘူး။တစ်မျိုးလုံးမီးမလာတော့အခုဆိုရေခဲတောင်ဝယ်မရတော့ဘူးလို့နောက်ထပ်ဒေသခံတယောက်ကပြောပြပါတယ်။မြို့အစွန်ရက်ွက်နေရာတွေမှာအစိုးရရေမလာတော့တာကြောင့်ရေကားတွေဝယ်သုံးနေရပြီးအဝယ်စီးရေတွေထားတဲ့တချို့အိမ်တွေကတော့အချိန်နဲ့ရေလာနေသေးတယ်လို့သိရပါတယ်။အခုလိုရာသီဥတုကအစမတန်းပူပြင်ရေကမရတာကြောင့်ဝင်းမြူရေလောက်ကိုင်းနေသူတွေစိုက်ပျိုးရေလောက်ကိုင်းနေသူတွေလည်းအခက်တွေ့နေကြပါတယ်။ချက်မွေးမြူရေလုပ်ငန်းရှင်တယောက်ကရာသီဥတုကပူတော့ချက်တွေနှာစေးလွယ်တယ်။တနိုင်တစ်ပိုင်းလောက်တဲ့ဆန်တွေကတော့မတိတာပဲမဲ့တကယ်စီးပွားဖြစ်ရုံနေနဲ့ဝေးတဲ့လူတွေကြတော့ခံရတာပဲ။တရုံဖြစ်တာနဲ့နောက်တရုံစက်တိုက်ကူးကြတာဆိုတော့လေလို့ဆိုပါတယ်။ဒီနန်စိုက်ပျိုးသူတယောက်ကလည်းကျွဲကောတီးတယ်ဆိုရေကောင်းကောင်းမရတဲ့အပြင်နေကလည်းတအားပူတော့တတိစုပ်ရွယ်ကနေဆက်ကြီးမလာတော့ဘူး။ရှန်ဆိုင်သမားတွေလည်းအရှုံးပေါ်နေကြတာများတယ်လို့ပြောပြခဲ့ပါတယ်ခင်ဗျာ။